မင်္ဂလာပါရှင်ကျွန်မခရင်ပါပါ TVB ဥမြင်တန်ကြရဲ့ညနေ၄နာရီသတင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်တက္ကသိုလ်မရိန်အပါဝင်မရိန်မှုနှုန်းတစ်နှစ်ထက်တစ်နှစ်မြင့်တက်လာတဲ့အကြောင်းအရင်းကိုပြန်လည်သုံးသပ်ဖို့လိုအပ်နေတယ်လို့မွန်ပြည်နယ်လွှတ်တော်အမျိုးသမီးနဲ့ကလေးသင်ငယ်အခွင့်အရေးဆိုင်ရာကော်မတီဥက္ကဋ္ဌကပြောဆိုလိုက်ပါတယ်ဆိုလင်ထွတ်သတင်းပေးပို့ထားပါတယ်ရှင်မွန်ပြည်နယ်မှာပြီးခဲ့တဲ့2018ခုနှစ်ကမရိန်မှုပေါင်း70တိဖြစ်ပွားခဲ့တာပါအဲ့ဒီထဲမှာတန်ငယ်မရိမှုဟာ59မူတီရှိနေခဲ့တာဖြစ်ပါတယ်။ဒါပေ2019ခုနှစ်ဇန်နဝါရီလမှနိုဝင်ဘာ22ရက်နေ့ထိစီရင်တွေရမရိမှုပေါင်း90တီဖြစ်ပွားခဲ့တာဖြစ်ပြီးအဲ့ဒီထဲမှာတန်ငယ်မရိမှုဟာ69မူတီမြင့်တက်လာခဲ့တာပါ။ရာခိုင်နှုန်းအနေနဲ့တန်ငယ်မရိမှုဟာတစ်နှစ်ကို86ရာခိုင်နှုန်းထိဖြစ်ပွားနေတာဖြစ်ပါတယ်။ဒါပြင်အခုလိုဖြစ်ပွားနေတဲ့မရိမှုတွေထဲမှာတာဝတိတွေပေါ်ပြန်လဲကျူးလွန်တဲ့ဖြစ်စဉ်တွေပါပါဝင်လာတဲ့အတွက်ကြောင့်ပြန်လည်သုံးသပ်ဖို့လိုအပ်နေတယ်လို့မျိုးသူပြည်နယ်ကလေးသူငယ်ခွင့်ရေးဆိုင်ရာကော်မတီဥက္ကဋ္ဌကပြောပါတယ်။ဘို့လည်းမပြောကြရအောင်များလာတယ်ပေါ့။ So our father rate ပေါ့။ဖေကအနေပြီးတော့ကျူးလွန်တဲ့ပြင်မှုတွေဆိုရရန်ထူးဆန်းနေဖြစ်စင်လို့ပြောလို့ရ။ဟုတ်ပြီ။တမန်လူတယောက်မစင်စားအမစင်စားတဲ့နဲ့အလုပ်တွေစင်စားတယ်။အလုပ်တင်မလုပ်ထပ်အိုက်တဲ့အလုပ်တွေကိုလုပ်တယ်။လူပတ်ဝန်းကျင်ကြီးမှာလူတွေလက်မခံခြင်းနဲ့အလုပ်တွေလုပ်တယ်ဆိုတော့အကြောင်းကြီးอ่ะဘာကြောင့်ဖြစ်တာလဲကျွန်တော်တို့စဉ်းစားဖို့လိုပြီအခုလိုဖြစ်ပွားလို့မြင့်တက်နေတဲ့တန်ငယ်ဗရိမှုအပါဝင်မရိမှုတွေဟာဆွေမျိုးသားချင်းတွေနဲ့ဖခင်ကိုယ်တိုင်ကျူးလွန်တဲ့အခြေအနေကြောင့်ပိုပြီးသိထားဖို့လိုအပ်တာလေလို့ဆိုပါတယ်တန်ငယ်ဗရိမှုကျူးလွန်ခံရတဲ့ကလေးသူငယ်တွေကိုရုပ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာပြန်လည်ထူထောင်ရေးလှုပ်ဆောင်တဲ့နေရာမှာအခက်အခဲများစွာရှိနေတယ်လို့မြစ်တာစုံစည်းရပ်ဖွဲ့ဖွဲ့စည်းဥက္ကဋ္ဌကပြောပါတယ်တန်ငယ်မရိမှုပေါ့တန်ငယ်မရိမှုဆိုရင်ဒီများတို့မှာတော်တော်များများကိုလိုက်ပြီးတော့ဖြေရှင်းရတယ်တန်ငယ်မရိမှု case တစ်ခု gain ပြီးဆိုရင်ဒီများတို့အဆုံးထိ gain ရတာသူ့ရဲ့ development ပေါ့ပြန်လဲထူထောင်ရေးအထိကိုဒီများတို့က gain ရတာပေါ့နော်ကလေးတယောက်ရဲ့ဖွံ့ဖြိုးတိုးတက်မှုသူ့မှာဟိုသွားနေတက်နေတဲ့ land တစ်ခုကိုရိုက်ချိုးလိုက်တဲ့အခြေအနေတစ်ခုကနေဟိုသူ့ကိုပြန်လဲထူထောင်မှုအတွက်သူ့ရဲ့စိတ်ကောပရမတ်ထိခိုက်လိုက်တာစိတ်ကောလိမ်ကောထိခိုက်တယ်ရုပ်ပိုင်းဆိုင်ရာအကလုံးထိခိုက်ခံစားရတယ်အဲ့ဒီဥစားယူပြန်လည်ထူထောင်မှုအတွက်ကတော်တော်ခက်ပါတယ်မြန်မာနိုင်ငံကတော့ပြီးခဲ့တဲ့နှစ်တာကာလအတွင်းမရိမှုပေါင်း2500ကျော်ဖြစ်ပွားခဲ့တာဖြစ်ပြီးအဲ့ဒီထဲမှာတန်ငယ်မရိမှုဟာ1500အထိရှိနေခဲ့တယ်လို့ပြည်ထောင်စုဝန်ကြီးဌာနကထုတ်ပြန်ထားတာပါဒါပြင်ပြီးခဲ့တဲ့မတ်လကလည်းတန်ငယ်မရိမှုတွေကိုထောင်ဒဏ်တသက်တည်းအမိန့်ချနိုင်တဲ့ဥပဒေကိုအတည်ပြုထားပါတယ်ကျွန်တော်ဇော်လွင်ထွတ်ပါမြန်မာနိုင်ငံမှာရှိတဲ့ DA ဒေါ်လေးဆက်ရာဂိုင်းနှုံနှိပါဟာပြုံးတိလာတဲ့အတွက်တက်တော်ဦးစီးဌာနကနေနှစ်စဉ်အေက3000နှိပါကိုနိုင်ငံတော်ဝန်မှပြန်လည်စိုက်ပျိုးနေပါတယ်ဒီသတင်းကိုစုစုသွဲကပြစ်ပုတ်ထားပါတယ်ရှင်1980ခုနှစ်နဲ့နိုင်ရှင်လက်ရှိမြန်မာနိုင်ငံမှာ DA ဒေါ်ပြုံးတိလာမှုဟာ40ရာခိုင်နှုန်းလောက်ရှိနေတယ်လို့တက်တော်ဦးစီးဌာနကပြောပါတယ်မြန်မာနိုင်ငံမှာရန်ကုန်အေရဝတီတနင်္သာရီရခိုင်နဲ့အဝင်ပြည်နယ်တို့မှာဒီတော့တွေအဓိကတည်ရှိနေတာဖြစ်ပြီးအယဝတီတန်းဒေသကြီးမှာတော့ပြုံးတိမှုအများဆုံးရှိနေတာဖြစ်ပါတယ်။ဒါကြောင့်ဒီတော့တွေပြန်လည်ရှင်သန်လာဖို့အတွက်မြမတတော်များပြန်လည်ထူထောင်ရေးစီမံကိန်းအရာတစ်နှစ်မှာဧက3000နီးပါးကိုနိုင်ငံတော်ဝိုင်းမှာပြန်လည်စိုက်ပျိုးနေတာဖြစ်ပြီးဒီစီမံကိန်းကိုစနစ်တာဆောင်ရွက်တော့မှာဖြစ်ပါတယ်။ကျွန်တော်တို့ပြုံးတိနေတဲ့ဧကနဲ့ဒါဟိုကြံတဲ့ကဏ္ဍကလည်းပြည်တွင်းပြည်ပအဖွဲ့အစည်းတွေကလည်းတက်နိုင်ဆုံးဝိုင်းဝန်းပူးပေါင်းဆောင်ရွက်နေကြပါတယ်။ကျွန်တော်တို့တတော်ဦးစီးဌာနအနေနဲ့ဆိုရင်တော့အဓိက ARD တိုင်းကြီးကိုတာဂက်ထားပါတယ်။ဥပမာတနင်္သာရီလိုနေရာမျိုးကတော့ကျွန်တော်တို့ကထိန်းသိမ်းရေးအနေနဲ့သွားရပါတယ်။ဟို ARD တိုင်းဒေသကြီးကိုအဓိကတာဂက်ထားတယ်။နှစ်စဉ်ဧက1000လောက်အခုဆိုရင်မြမ Restoration and Rehabilitation Plan ဆိုပြီးတော့မှမြမတတော်များပြန်လည်ထူထောင်ရေးစီမံကိန်းရှိပါတယ်။ဆယ်နှစ်စာနိုင်ငံတော်ကနေကိုယ်တိုင်ရန်ပုံငွေတွေထည့်ဝင်ပြီးတော့ဒါဆောင်ရွက်ပေးတာပါ။အရင်ကဆိုကျွန်တော်တို့ကတစ်နှစ်ဆိုရင်ဧက100 200 300ဒါမျိုးပြန်လည်စိုက်ပျိုးနေတဲ့အစဉ်အနေအခုဆိုရင်နှစ်စဉ်ဧက1000ကြီးပြီးတော့ဒါ ARD တိုင်းမှာ entire အားတိုင်းပြန်လည်ထူထောင်ပေးတဲ့စီမံကိန်းကနှစ်နှစ်ရှိပါပြီဆောင်ရွက်နေတာဟုတ်ကဲ့ဒီစီမံကိန်းနေနဲ့ဆောင်ရွက်နေပါတယ်ဒီစီမံကိန်းရဲ့စနစ်တာအတွင်းမှာတော့ဧက3000ခန့်ပေါ့နော်အတိအကျပြောအဲဒီဧက3000ခန့်ကိုပြန်လည်ထူထောင်မှုရထားပါတယ်တစ်နှစ်ကိုဧက3000ခန့်နဲ့တနိုင်ငံလုံးအတိုင်းတာပဲဖြစ်ပါတယ်ဟုတ်မြန်မာနိုင်ငံမှာရှိတဲ့ DA ဒေါ် area တွေကိုကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်နိုင်ဖို့နဲ့ဒီရတော်တွေကနေလူသားတွေရဲ့စာနယ်ရေးခါဖူလုံရဲ့အတွက်ငါးပစုံတွေကိုထုတ်လုပ်နိုင်ဖို့သူရတနာစာတမ်းဖက်ပွဲကိုနိုဝင်ဘာလ28ရက်နေ့ကရန်ကုန်တက္ကသိုလ်မှာပြုလုပ်ခဲ့ပါတယ်။ဒီပွဲမှာတော့လူသားနဲ့ဒီရတော်တဟဆာရာဖြစ်စွာနေထိုင်နိုင်မဲ့သူရတနာစာတမ်း25စာကို
ရန်ကုန်တက္ကသိုလ်အပါအဝင်ကံယိုတန်းဒေသတွေမှာရှိတဲ့တက္ကသိုလ်တွေကဆရာဆရာမတွေမြန်မာနိုင်ငံငါးလုံးငယ်အဖွဲ့ချုပ်တတော်ဦးစီးဌာနနဲ့နိုင်ငံတကာကပညာရှင်တွေကဖက်ကြားခဲ့တာဖြစ်ပါတယ်ဒီဒီတော်တွေကိုကျမတို့ကထိမ့်သိမ့်ကာကွယ်ရင်းနဲ့ဒီဒီတော်ကထွက်ရှိတဲ့ငါးတွေပစွန်တွေဒီဒီတော်ကဆိုလို့ရှိရင်ငါးပစွန်တားဖောက်ဖို့အတွက်အကောင်းဆုံးနေရာတွေဖြစ်တဲ့အတွက်ဒီဒီတော်တွေကိုဒီဘလိုမျိုးထိမ့်သိမ့်ကာကွယ်စောင့်ရှောက်မလဲအဲ့လိုထိမ့်သိမ့်ကာကွယ်စောင့်ရှောက်ရင်းနဲ့လူသားတွေရဲ့စားနပ်ရိတ်ခါဖူလုံရေးအတွက်ဘလိုမျိုး sustainable manner ပေါ့နော်ရေရှည်တည်တတ်ခိုင်မြအောင်ထိမ့်သိမ့်ရင်းနဲ့ကျမတို့စားနပ်ရိတ်ခါတွေထုတ်လုပ်ကြမလဲဆိုတာဝိုင်းဝန်းပြီးတော့သုတေသနစာရန်နေဖတ်ကြပါမယ်သုတေသနစာရန်ဖတ်ပွဲကိုတော့နိုဝင်ဘာလ28ရက်နေ့နဲ့29ရက်နေ့နေ့ရက်တာပြုလုပ်တော့မှာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံမှာဒီရတော်ဧကပေါင်း1,300,000ရှိပါတယ်ဒီသူတွေအနေနဲ့ဒီရတော်တွေကိုတန်ဖိုးထားပြီးထိမ့်သိမ့်လာဖို့အတွက်ကိုလေငါလုံးငယ်ဦးစီးဌာနအပါအဝင်တက္ကသိုလ်တွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကပူးပေါင်းပြီးဒီရတော်အနီးဝန်းကျင်မှာနေထိုင်ကြတဲ့ပြည်သူတွေကိုအသိပညာပေးမှုတွေလှုပ်ဆောင်နေပါတယ်။ကျမကတော့စူစူသွေးပါ။ပြည်အောင်စုကောင်းကျိုးဆောင်ပါတီအနေနဲ့အခုလာမယ့်ရွေးကောက်ပွဲမှာလူငယ်တွေကိုအဓိကထားပြီးဦးစားပေးသွားမှာဖြစ်တယ်လို့ပါတီဥက္ကဋ္ဌကပြောပါတယ်။ကြော်စည်သတင်းပေးပို့ထားပါတယ်ရှင်။လူငယ်တွေရဲ့အခက်ခဏဟာအရေးကြီးတဲ့အတွက်အခုလာမယ့်ရွေးကောက်ပွဲမှာလူငယ်တွေကိုဦးစားပေးဖို့ရှိနေတယ်လို့ပြည်ထောင်စုကောင်ကျိုးဆောင်ပါတီဥက္ကဋ္ဌကပြောပါတယ်လွှတ်တော်ကိုယ်စားလှယ်ရွေးချယ်ရာမှာလူငယ်တွေကိုဦးစားပေးဖို့ရှိနေတယ်လို့နိုဝင်ဘာလ28ရက်နေ့မှာပြုလုပ်တဲ့မန္တလေးတိုင်းဒေသကြီးလူငယ်တွဲဆုပ်ပွဲအပြီးသတင်းသာရှင်းလင်းပွဲမှာခုလိုပြောကြားလိုက်တာဖြစ်ပါတယ်သူကောင်ကျိုးဆောင်ပါတီ UBB ကလူငယ်ကိုနေရာပေးမယ်တောင်းပေးမယ်ဒီရဲ့ကကြလူရှိရင်ပါတီမှာတော့လည်းကောလွတ်တော်ကိုယ်လေးများရွေးချယ်တဲ့နေရာမှာတော့လည်းကောအကယ်လို့ပြောဖက်မယ်ဆိုဖွဲ့စည်းတဲ့နေရာမှာတော့လည်းကောလူငယ်များကိုတောင်းပေးမှဖြစ်ပါတယ်အဲ့လိုတောင်းပေးတဲ့နေရာမှာကိုယ်ကဝိကောက်ခံကိုယ်လေးဖြစ်ယာရင်တို့တိကျမပြောနိုင်ပေမဲ့လူငယ်တွေရဲ့စိတ်ဝင်စားမှုလူငယ်တွေရဲ့အရေးသွေးအတွေ့ဆန္ဒပုံမျိုးတည်ပြီးတော့ပါဝင်ဆောင်တတ်မှဖြစ်ပါတယ်လူငယ်တွေရောဒီလိုပါတီနဲ့နေရာပေးမယ်တောင်းလည်းပေးမှာဖြစ်ပါတယ်ဘယ်လိုနေရာပေးမယ်တောင်းပေးမယ်ဆိုသူတို့ရဲ့အရေးချင်းနဲ့သူတို့ရဲ့စိတ်ဓာတ်နဲ့လိုရပုံဒီလိုတောင်းပေးတော့မှာဖြစ်ပါတယ်လက်ရှိအချိန်မှာတော့ပါတီတွင်းမှာလူငယ်တွေနေပါနေပြီးမိဘတွေအနေနဲ့တိုက်တွန်းပေးဖို့သူကပဲအခုလိုဆက်ပြောပါတယ်အဲလိုလို့စေဒီပါတီဝင်အားတဲကမှာသူလူငယ်ကပြောမယ်ဆိုရင်တော့ဟိုနည်းနည်းနေအနေနဲ့ဆိုတဲ့နေရာမှာဒီနေ့လူငယ်တွေဟာနိုင်ငံရေးကိုစိတ်ဝင်စားတော့တယ်နိုင်ငံရေးကိုမလုပ်ရဲကြနော်အကြောင်းအကြောင်းပေါ့ဒါအောင်လို့နေတဲ့ဒီနေ့ဆွေးနွေးပွဲမှာလည်းလူငယ်တွေနိုင်ငံရေးလှုပ်ဖို့အတွက်မိဘတွေကခွင့်ပြုပေးဖို့လူကြီးတွေတိုက်တွန်းပေးဖို့လက်တွဲဖို့ဒီနေ့ဆွေးနွေးထားတယ်ရှိပါတယ်ပြည်တော်စုကောင်းကျိုးဆောင်ပါတီအနေနဲ့အခုလာမယ့်ရွေးကောက်ပွဲမှာတိုင်းဒေသကြီးခုနှစ်ခုလုံးမှာနေရာအပြည့်ဝေးပြိုင်မှဖြစ်ပြီးကြံတဲ့ပြည်နယ်တွေမှာတော့အတိအကျဆေးထုတ်ပြန်ထားတာမရှိသေးဘူးလို့သိရပါတယ်။အရင်ပြည်သူ့လွတ်တော်ဥက္ကဋ္ဌဥွှေမှန်ဦးဆောင်တဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီကအခုနှစ်ဆန်ပိုင်းမှာအဖွဲ့စည်းတည်ထောင်ခဲ့တာဖြစ်ပြီးလက်တလောမှာနိုင်ငံအနှံ့ပါတီရုံးခန်းတွေဖွင့်နေတယ်လို့စီရောမှုတွေလည်းလှုပ်ဆောင်နေတာဖြစ်ပါတယ်။ကျွန်တော်ကြော်စီပါတက်တာပပုရုပ်ထု1000ကျော်ပါဝင်ပြသမဲ့ကမ္ဘာအကြီးဆုံးတက်တာပပုပြပွဲပြိုင်ပွဲနဲ့အယောင်ပွဲတော်ကိုနိုဝင်ဘာလ29ရက်နေ့ကနေဒီဇင်ဘာလ4ရက်နေ့ထိအခမဲ့ပြသသွားမယ်လို့ပွဲကျင်းပရေးကော်မတီဥက္ကဋ္ဌဦးကြည်ဝင်းကပြောကြားပါရယ်မြန်မာနိုင်ငံမှာနာဂစ်မုန်တိုင်းဖြစ်ပွားပြီးပျို့လဲသွားတဲ့တစ်ပင်ကြီးငယ်တွေကိုနာဂစ်ဖြစ်ပွားချိန်နောက်ပိုင်းကစပြီးလက်ရှိအချိန်ထိပကိုးရွှေပြီးအပန်းဖြေဥယျာဉ်မှာအဆိုအခွင့်ပြုချက်နဲ့ထုလုပ်ခဲ့တာပါဒီပပုရုပ်ထုပေါင်း1000လောက်နဲ့ပကိုးမြမလက်မှုပညာသမဝါယမအသင်း၃သင်းအသင်းဝင်တွေထုလုပ်ထားတဲ့တသားပပုတွေအပြင်ပပုပညာရှင်တွေကိုယ်တိုင်သူတို့ရဲ့ပပုရုပ်ထုတွေကိုပြသသွားမှာပါပြပွဲမှာပြန်လည်ထုလုပ်လို့မရနိုင်တော့တဲ့တသားပပုရုပ်ထုတွေကိုရောင်းချသွားမှာမဟုတ်သလိုတမိုးတသားဝင်ချင်းကနေတမိုးသိန်းရာနဲ့ချီရှိတဲ့တသားပပုရုပ်ထုတွေပါဝင်တယ်လို့သိရပါရဲ့ရှင်ပြင်းအား6.4အဆင့်ရှိတဲ့မြင်းကလေးလှုပ်ခတ်တဲ့အယ်ဘေးနီးယားနိုင်ငံမှာနိုဝင်ဘာလ28ရက်နေ့ကသေဆုံးသူ40ထက်မနည်းရှိလာပြီးကယ်ဆယ်ရေးအဖွဲ့တွေကအသက်ရှင်သူတွေကိုအသေးအတန်ရှာဖွေနေပါဗျ။အပျို့အပြက်တွေအောက်ကနေလူ45ယောက်ကိုအသက်ရှင်ရက်ဆွဲထုတ်နိုင်ခဲ့ပြီးဒဏ်ရသူအယောက်650တဲကအနည်းစုဟာအခြေအနေတွေစိုးရင်ရပါဗျ။1989ခုနှစ်နောက်ပိုင်းမြင်းကလေးလှုပ်ခတ်တာမရှိခဲ့တဲ့အယ်ဘေးနီးယားမှာကယ်ဆယ်ရေးနည်းပညာပိုင်းအားနည်းချက်တွေလည်းရှိခဲ့ပါဗျ။အီတလီ၊ဂရိ၊ရိုမေးနီးယားနဲ့တခြားနိုင်ငံတွေကကယ်ဆယ်ရေးအဖွဲ့တွေအမြန်ရောက်လာပြီးအသက်ရှင်တဲ့သူတွေကိုရှာဖွေပေးနေကြပါဗျ။
မြင်းကလေးတန်အဆိုးဆုံးခံခဲ့ရတဲ့တူရက်စ်နဲ့ထူမာနဲဒေသတွေမှာအစိုးရကရပ်ပေါင်း30အရေးပေါ်အခြေအနေတွေထုတ်ပြန်ခဲ့ထားပြီးနေအိမ်ဆုံးရှုံးသူတွေကိုလာမယ့်နှစ်ကုန်မှာနေအိမ်အသစ်တွေကိုတည်ဆောက်ပေးသွားမယ်လို့ကတိပေးခဲ့ပါတယ်ရှင်ပြည်ပကမ္ဘာအဆင့်တတ်မှတ်ချက်တွေကိုနိုမလာ28နေ့ကထုတ်ပြန်ခဲ့ရမှာမြန်မာအသင်းကအဆင့်မြင့်တက်မှုအများဆုံးအသင်းဖြစ်လာခဲ့ပါတယ်မြန်မာအသင်းဟာပြီးခဲ့တဲ့လကထက်17ဆင့်အထိမြင့်တက်လာခဲ့တာဖြစ်ပြီးကမ္ဘာအဆင့်136မှာရပ်တည်နိုင်ခဲ့ပါတယ်ဒါကြောင့်ဒီဇင်ဘာလအတွက်ကမ္ဘာအဆင့်သတ်မှတ်ချက်မှာအဆင့်ခုန်တက်မှုအများဆုံးအသင်းဖြစ်မြန်မာအသင်းကရပ်တည်ခဲ့တာပါမြန်မာအသင်းတွေနဲ့နီပေါ်တာဂျီကစ္စတန်မွန်ဂိုလီးယားတို့လိုသုံးပွဲဆက်နိုင်ခဲ့တာကြောင့်အခုလိုမြင့်တက်ခဲ့တာလည်းဖြစ်ပါတယ်ကမ္ဘာအဆင့်ထိပ်ဆုံး5အသင်းကတော့အပြောင်းလဲမရှိခဲ့ပဲဘယ်ဂျီယံအသင်းကအဆင့်တက်မှာဆက်ပြီးရပ်တည်ခဲ့ပါတယ်ထိပ်ဆုံး10အသင်းထဲမှာခရိုအေးရှားတသင်းပဲတဆင့်တက်ခဲ့ပြီးအဆင့်6မှာရပ်တည်ခဲ့ပါတယ်ပေါ်တူဂီကတော့အဆင့်ခွန်200စီတဆင့်ကျခဲ့ပါတယ်ရှင်TVB ဦးမြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ကြရတာပါညနေ၅နာရီအချိန်မှာလဲထမှန်ရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ပြီးတင်ဆက်ပေးဦးမှာပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ပါပါရှင်